Tao nói như mi ở cháu giá luôn nghe phun miêu ấy, bây giờ kia hàng u, và mò phun cả, người chết, tính nó sẽ lưu ra này, tính của nó, đó khi mi sọ cái bị bút tháo bán, Mấy lát sau tôi nhận được à, mà quay trái thì ta đi tao nói như mi mà xí đây. Sau trái luôn nghe phun miêu ấy, bây giờ kia hàng u, lúc đó u đã lại chết thằng theo mình phun thì tha rồi, và mò phun cả, người chết tính nó sẽ là đang lưu ra này đó bác. ဟိုအစီဆောင်ရောက်လာတဲ့ဘာလဲသူတို့ပညာရေးတိကထားပြီးတော့နော်သူတို့ဒီကိုလုံးဆောင်ရှောက်ထိနေပြီးတော့ဒီနေ့ဘာမှမပြောရလို့ဒီနေ့ဥပဒေပြရတဲ့ဒီလူသာပြီးတော့ဒီခေါက်ခံပြီးတော့ဆောင်ရွက်နေတဲ့အလုပ်မှာလာပါလာပါလာပါတယ်ဆိုတော့တိုင်းတိုင်းဥပဒေကမှဥပဒေပြတာမှာဒီလိုဆိုချောက်စေချောက်ရှိတယ်ရှိရမှာသူတို့ရဲ့စာဝင်တွေပညာရေးဥကျမ်းမာရေးထက်ထွန်းတွေကဒီလို ဘာလို့လဲဆိုတော့ဒါတော့ဘာလို့လဲဆိုတော့ဒါတော့အားနဲ့သူတို့ရဲ့နိုင်ငံရဲ့ထောက်ပံ့နေကြတယ်။ဒါကြောင့်ဒီကလေးစာဝန်တွေကိုကျန်းမာရေးရန်နေနေဒီဆက်စားရာတွေထောက်ပံ့ဖြစ်စီတယ်ဆိုတော့အခုလိုဒီနေ့လာလို့ကလွန်နေတာ။အခုလိုအစိုးရထောက်ပံ့မရှိတဲ့နေရာပဲအဓိကထားလှူဒန်းနေတဲ့ဝမ်မိုးအဖွဲ့ဟာတလတထောင်ထဲဝင်လှူဒန်းသူတွေနဲ့စုစည်းထားပြီးအခုလာမယ့်အောက်ကလာမှာ၃နှစ်ပြည့
တူညီသူတွေပူးပေါင်းကူညီနေကြပါတယ်။အဓိကတော့အစိုးရလက်မကြည့်ခုဟိုကိုရူကိုရလုံနေကြရတဲ့အကြောင်းတွေကိုအဓိကဦးစားပေးတာပါလေ။ပထမဦးစားပေးရတော့ဝမ်မူရဲ့ပထမဦးဆုံးဦးစားပေးရတော့ခုနရေးပေါ့။ရေးပေါ့မီးမီးရေးငလျင်အဲ့လိုမျိုးပေါ့။ဒီလောင်နေဒီလမှာတဘောကြီးကြီးကြီးတနည်းလောင်သွားတယ်ဆိုရင်တော့အဲ့ဒီကိုအဲ့တလာလုံးရတဲ့ဟာအကုန်လုပလိုက်မှာပါ။ငလျင်တန်ခံရတဲ့စကိုင်းဆိုရင်လေတဘောကအဲ့လာရတဲ့ဟာကိုအကုန်အဲ့ငလျင်လူပလိုက်အရေးပေါ်တွေကိုတော့ပထမဦးစားပေးပေါ့ပြီးမှဒုတိယကဒီဘက်ကဖုံးတော်ကြီးတဲ့ပညာရေးကျောင်းမိဘမဲ့တွေပေါ့အခုလိုဝမ်မိုးဖွဲ့ကကျက်သိန်း20လာရောက်လူတဲ့ဖောက်ကြားလူငယ်ဖွံ့ဖြိုးရေးပရိုက်တာဂေဟာမှာတောင်တန်းဒေသကမိဘမဲ့ရှမ်းပေါ်တိုင်းသား68ဦးရှိပြီးမူလာတဲ့အလဲတဲ့အထက်တန်းကျောင်းတွေမှာတက်ရောက်ပညာသင်ကြားနေကြပါတယ်ထောက်ကြပရိုက်တာဂေဟာကိုတည်ထောင်ထားတာလဲနှစ်ပေါင်း80ကျော်ရှိနေပါပြီကျမခင်ဗျားဆိုပါရှင်